တန်ပိုင်ဟာတုတ်ကူရောဂါကြောင့်ချင်းမိုင်ယူနိုက်တက်အတင်းနဲ့ရခိုင်ပပွဲစဉ်တင်းမှာပါဝင်ကစားခဲ့ခြင်းမရှိဘဲယခုပွဲစဉ်မှာတော့တန်ပိုင်အတွက်ထိုင်းလီတူးမှာပထမဆုံးပါဝင်ခွင့်ရတဲ့ပွဲစဉ်လည်းဖြစ်လာခဲ့ပါတယ်။အဆိုပါပွဲစဉ်မှာတန်ပိုင်ဟာကြံ့ခိုင်မှုအားနည်းတယ်လို့ယူဆရပြီးမကြာခဏလဲကြနေတာကိုတွေ့နေရပါတယ်။ထိုင်းလီတူးပြိုင်ပွဲဟာကြံ့ခိုင်မှုအသာပေးတဲ
လိုအပ်နေတာပဲဖြစ်ပါတယ်လူစားဝင်ကစားသမားအဖြစ်ထိုင်းလေးတူရဲ့အယတာကိုပထမဆုံးကစားခွင့်ရခဲ့တဲ့တန်ပိုင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်